Chedu ro shin, ega maha pandita, mogo siaro piaji, marabura mu, mingla yeda ta mayong ji botwin. Kuniye senala, chao se kuni nai. Chao ma ji dotin lane, jogi mia a, hoja somaro muado, kalika ne, agalika, lobi tiaro. ကာလိကဆိုတော့ဘာလို့မေးလို့ရှိရင်ပိဿရေဥပ္ပဒေလောကုပိဿရေဒီကာလိကလို့မှတ်ရအောင်လောကုပိဿရေဒီပါခေါ်ရမယ်ကာလိကအာဂါရိကဆိုတော့ဥပဒနာရှိလို့ဖြစ်ခြင်းသနာဥပဒံကမ္မလာရဥစ္စာအာဂါရိကကာလိကရောလောကုပိဿရေနဲ့အရှင်ဂုံဒီကတာနေတာကာလိကာ ဝါရမရှိပြီကြတာငေရကတော့အာကာလိကဘာကြောင့်လဲသူကသနာဥပါဒံကံမလာလို့ကာလိကနာအာကာလိကကျက်ကပါရိကကတော့ဘာပါလဲသူကသနာခံတာကြောက်လို့နေတာဘာခေါ်ကြလဲမလာဘူးငံခံတာကြောက်လို့နေတာအာကာလိကအဲ့ဒါမနောကကျုပ်ပြနေတာက ခန္ဓာကိုယ်ကလည်းအာဒိကာရောင်လို့ဘူကာလိကရေကြောင်းနေတော့ကာလိကဆရာကဘုဒုက္ခဘုအပါယကဘုပါယကဖြစ်တယ်။ကာလိကကဘုဒုက္ခကာလိကဒုက္ခလည်းရှင်မြတ်စွာဘုရားကလည်းကာလိကမှတ်ကြပါ။ကာလိကဒုက္ခမြတ်စွာဘုပန်ကလည်းလာတာကိုကာလိကမှတ်ကြပါ။ကာလိကဒုက္ခမြတ်စွာဘုပန်ကလည်းလာတာကိုကာလိကမှတ်ကြပါ။ကာလိကရေ ညာရောကာရောသုံးလုံးကံရောစားရေးသုံးလုံးအဲ့ဒါအာကာရိကအလုံးလို့မှတ်ရမယ်။အဲကာရိကနဲ့အာကာရိကမကွဲတာနဲ့ပဲ။ကာရိကဆိုတာကိုရှင်းပေါ်ပြီးအာကာရိကလည်းရှင်းပေါ်တော့ညာဆိုဒုက္ခဖြစ်တာညာဆိုပူပန်ကြရတဲ့ကာရိကလို့ဆိုတော့မဲလိုက်ပြီးတာလား။ ဒီကတော့ကြောင့်ဒီလိုမှာပဲနေခြင်းတွေတို့မျိုးကိုလေဘယ်ဝန္ဒရညာဦးဇင်းတို့ညာနေရနာခြင်းတို့ညာနေရဒီလိုမိကကာလိကလိုက်ဆန်းအာဂါရိကလိုက်ဆန်းလို့ကျင်တော့ဘုရားလည်းမှန်မှန်နဲ့ဦးမင်းနာလည်းမှန်မှန်နဲ့ဒေဝရလည်းမှန်မှန်နဲ့ နာဝေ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 
ဒီလိုကတော့ခါးကြည့်တော့ပူပန်နေနေရှိရပါ
Nên sẽ làm gì mà tôi nói là cũng nhớ là biết là hậu sinh đi vào quê thì làm ai đó
Thank you.
Thế là chú vẫn là chú vừa rồi là sáng lúc chẳng lãng sông rồi. Sáng lúc chẳng lãng sông rồi. Hả? Mà ông nghe tôi được sáng lúc lãng sông rồi đấy, tôi thật ra vui rồi. Phát sáng lãng sông đi chá lãng sông đi chá lãng. Lúc rồi nó sẽ lúc chá lãng. Chú dạ chá lãng, chú dạ chá lãng nè. Ủa chú rút thì nó không có chá lãng rồi được chết nè. Phá lạc dạ ông, tôi khai dạ ông rồi, chú là chá lãng rồi bó vô lãng. ตะปาละสมุทรนะตะปาละสมุทรนะตะเมลังสมุทรไดกะอิสุกะมะลุงมะเตตะกิสะริมะวะละวะตะเมลังสมุทรไดกะละหัวไอ้ตะเมลังดูตะปุสะนะโกโกสุเตนิยะปะกุมะมะกวานะมะกวานะจะปะกุสะไดกะดิสะริโกโกมะลาวะนะโกโกจะมะกุมะไซซะละเลยนะมะซะเลยนะมะกอมะสุระนะไซซะยะละอะลุกุรีวะมะลาวะ ဒါကလည်းကောင်းလားကောင်းမယ်လို့ရှင်းပြမယ်လို့ဒါသံဃာ့ကလည်းသုံးပြီးကြတာမျိုးပဲကာလကြီးသုံးတာကဆိုတာသဘောပါမှန်ပါတယ်မှန်လားဆုံးမှန်ပါတယ်အရှင်မှန်လားဆုံးတာဟုတ်တယ်ဟုတ်ပါဘူးအဲ့ဒါသံဃာ့ကလည်းဘာတွေသုတ်တာကတော့သုတ်တာပို့သုတ်တာဘာတွေသုတ်တာသုတ်တာဟုတ်ပါဘူးဆုံးဟုတ်ပါဘူးဆုံးဘာတွေသုတ်တာသုတ်တာဟုတ်ပါဘူးဆုံးဟုတ်ပါဘူးဆုံးဘာတွေသုတ်တာလဲလည်းမှန်တယ်ရုံးပေ
Kali kan ni cerita terapung.
Mà nó
ဘုရားကြောက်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